2016ခုနှစ်အတွင်းမြန်မာနိုင်ငံကိုနိုင်ငံခြားခီးသွွားဝင်ရောက်မှုအခြေအနေမနစ်ကတည်းက17ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းချုပ်ကပြောပါတယ်ခင်းနှင်းဖြူစိုးကနေသတင်းပေးပို့ထားပါတယ်ရှင်2016ခုနှစ်အောက်တိုဘာလကုန်တီစည်ရင်အရာတော့မြန်မာနိုင်ငံကိုနိုင်ငံခြားသားခီးတဲ့ဝင်ရောက်လည်ပတ်မှုက2015ခုနှစ်ထက်17ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းချုပ်ကပြောပါတယ်ပြီးခဲ့တဲ့အောက်တိုဘာလကုန်တီရထားတဲ့သတင်းအရာတော့ဟိုဒီဇင်ဘာလေးစိတ်ဝင်ပေါက်တရားဝင်ရောက်တဲ့ခီးတွေရဲ့အနေအထားကတော့ဟိုကျွန်တော်တို့ဌာနဆိုင်ရာအကြီးအကဲပြောဆိုချက်အရဆိုတော့ 11% လောက်မနစ်ကတည်းကရှင် minus ပြတယ်။နောက်လေဆက်ဝင်ပေါက်ကလည်း 33% ဟိုကျဆင်းခဲ့တယ်လို့ပြောထားတာရှိတယ်။ခီးသွွားရာသီဖြစ်တဲ့နိုဝင်ဘာလကနေဧပြီလကုန်ထိဝင်ရောက်မဲ့အချိန်တွေကိုတော့အဆောင်တရအောင်မှဖြစ်ပြီးမနစ်ကမြုံမှန်းထားတယ်လို့၅တန်နီးပါးထိရောက်ဖို့တော့ခဲရင်မယ်လို့သူကဆက်ပြောပါတယ်။2016ခုနှစ်ဟာမြန်မာနိုင်ငံအတွင်းအစိုးရတိကူပြောင်းကာလဖြစ်တယ်လို့ဧည့်သည်အဝန်ထမ်းစင်းကောက်ယူမှုတွေမှာလည်းလိုအပ်ချက်တွေရှိနေတာအပြင်နိုင်ငံရေးအနေနဲ့မနိုင်တတ်မှုတွေကြောင့်ဖြစ်နိုင်တယ်လို့ခီးသွွားလုပ်ငန်းရှင်တို့ကသုံးသပ်ပြောဆိုလိုက်ပါတယ်။ဒါကဟိုကင်ကနန်အလွယ်အမှားတွေကြောင့်ကင်ကနန်ဖော်ပြမှုမှာ tourist အဝင်ရောက်နေတဲ့လူများဖြစ်နေသလား။နောက်နံပါတ်၄ချက်ကတော့စီမံခန့်ခွဲမှုရှိသေးပေါ့။စီမံခန့်ခွဲမှုရှိသေးကြောင်းလား။နောက်နံပါတ်၃ချက်ကကြတော့တိုင်းပြည်ရဲ့ဟိုနေရွေးကောက်ပွဲကာလနဲ့ငြင်းချမ်းမှုအနေနဲ့ငင်းငယ်မြကြံတာပေါ့နော်။ဒါလည်းကျွန်တော်တို့ထောက်ပြချင်ပါတယ်။2016ခုနှစ်အတွင်းဟိုတယ်နှင့်ခီးသွွားလိုက်ဝင်ဝင်ဌာနကနေကဘာလက်ခီးသွွား၅သက်ဝင်မယ်လို့ခန့်မှန်းထားပေမယ့်အခု2016ခုနှစ်အောက်တိုဘာလကုန်ထိကိုမြန်မာနိုင်ငံကိုဧည့်သည်ဝင်ရောက်မှုက3.3%အထိပဲရှိသေးတယ်လို့ဟိုတယ်နှင့်ခီးသွွားလိုက်ဝင်ဝင်ဌာနကထုတ်ပြန်ထားပါတယ်။ကျွန်မခင်းနှင်းဖြူဆိုပါ